ันยาลงฉองมูล่ะดูบลูแน่สรอลูกเปลี่ยนตุ้ยยาบาลงลาบ่เนาะดูเนี่ยไอ้เฉยเนาะคันเอาจะตลอซื้อเลยจ้ะอืมถ้าจ่ายซื้อยาลงมาอะกูว่าไล่ดอที่งาคู่ตั้วแม่เนี่ยงาคู่ลงแม่ตาวินเนี่ยเอาลูกซื้อแล้วซื้อแล้วทีกว่าเนี่ยซ้ําแล้วเปลี่ยนชื่อเหมือนกันคงก่อนเออไอ้อย่างจังเลยไอ้ซ้ําเนี่ยจะไปใช้ใช่มั้ยจนตลอกูจ้าใส่ไปအလုံးမင်္ဂလာပါ။အော်ဒီပလိုမာအလုံးကျေးဇူးပေးကြပါရစေ။ခုကျွန်တော်ရွေးစင်တော့ပဲကျင်နေပြီလေရောက်တာ။အရင်ဒီဦးဝန်တော်တာဒီတော်လိုင်းရပြည်သူချစ်တော်။ဒါလူပညာရှင်ပေါ့နော်။အင်းတို့အင်းနဲ့ခွဲခွာတဲ့အချိန်မှာဘလို့ခံစားခဲ့ရတဲ့အကြောင်းလေးပြီးတော့အာဒဖီယာအော်တန်တို့ရဲ့အဟဘရောင်ဆိုတဲ့ပြည်သူပိုင်းလေးပေါ့နော်။ခွေးလက်စကိုကြည့်လိုက်ကြအောင်။မင်းတို့ထားခဲ့ပြီးတော့တော်လိုင်းရုံးဝင်နေချိန်မှာဘလို့ခံစားရလဲဆိုကျွန်တော်ဂျီယိုလီမထွက်လာခြင်းတော့ကျွန်တော်မမားနဲ့ပေါ့နော်ခဏတိတ်ဖြစ်တယ်ခဏတိတ်ဖြစ်လဲဆိုမတော်ခင်ညမှာကျွန်တော်ကလို့ဒါလဲဆိုတော့မမားကိုထော်တိမမို့ပေါ့နော်မမားရဲ့ချောကိုကြည့်ကြည့်မလို့အိတ်ပြီးတော့ကြည့်တာတညာလုံးချောင်မိုးလားလို့ဘလို့လဲဆိုတော့လို့ပြန်တွေးရပါတော့မလားပေါ့နော်အဲ့လိုပြီးတော့အဲ့အချိန်မှာခဏလေးတော့တော်စီရကြအဲ့ဒီဟာကြာရင်ပြရလို့မဟုတ်အခုဝင်လိုက်တော့ကြည့်ရဲငါကခုသွားမယ်နေရငါကခုလုံးမဲ့တော့တော်လည်းရေပေါ်တိုင်းလည်းလုံးပဲအားမပေါ်နော်ညဆန်ပြီးတော့ပြန်ဆန်နေတယ်ခုံးခုံးအဲ့တော့အဲ့ရကြောင့်ဒီ body လုံးလုံးချင်လုံးတော့ပြန်လာကျွန်တော်တော့ဟိုဒါစိတ်ပိုင်းချက်ပြီးတော့လာတော့ဘာလို့လဲအဲ့တော့ဆိုကျွန်တော်ကခုမီရဲ့ချောင်းချောပြီးခွန်နဲ့ကျွန်တော်ကိုချောပြီးအိမ်ရဲ့ချောင်းကြည့်ကျွန်တော်စိတ်တိတ်နေအမှန်နဲ့မပြောနိုင်ဘူးကျွန်တော်တုတ်ဆက်စကားလုံးမှမမြင်နိုင်ဘူးအများကြီးမပြောဘဲနဲ့ဆိုအတိုင်းလေးကြည့်ကြောက်ကြောက်လေးအဲ့ဒါကျွန်တော်ခတ်သွားတယ် Okay ဒါတော့အရင်ကဝေးရတာမိဘနဲ့ခွဲတဲ့ချိန်မှာဘလို့ခံစားရလဲဆိုတော့ပြောတော့တော့ပေါ့နော်ပြီးတော့ Anafia ဒါမော်ဒန်တို့ရဲ့အဟားပဲရမယ်ဆိုတဲ့ဗီဒီယိုပါလေးပေါ့နော်ကြည့်လိုက်ကြအောင်မြန်မာနိုင်ငံရဲ့မြို့ကြီးတွေမှာတော့အမှောင်တုကကြီးစိုးနေပါတယ်။အဲဒီအမှောင်တုကြီးစိုးနေတဲ့မြို့ပြအမှောင်တုရဲ့အောက်မှာဌာနတစ်ခုကတော့လက်မလဲအောင်အလုပ်များနေတာပါ။အဲဒါကတော့ EBC ဌာနပါ။တက်ကောင်စီရဲ့၃နှစ်ကျော်အုပ်စိုးမှုမှာအအောင်မြင်ဆုံးကတော့မီးမလာတာပါပဲ။မြို့ကြီးသူမြို့ကြီးသားတွေဟာလျှက်စစ်ဌာန EBC ရဲ့တင်ကြားပြသမှုကြောင့်ကမ္ဘာနိုင်ငံတွေကအခြားမြို့ကြီးတွေနဲ့ရှင်းလာအင်မတန်မှတော်တဲ့သင်္ချာပညာရှင်တွေဖြစ်လာကြပါတယ် EBC ရဲ့မီးပေးချိန်တရက်ကိုဘယ်နှနာရီလာမယ်ဘယ်အချိန်ကျရင်ပြန်ပြက်မယ်မီးလာတဲ့အချိန်တွေကခိုးဖြတ်တဲ့အချိန်ကဘယ်နှနာရီရှိတယ်မီးကိုမှိတ်တုပ်မှိတ်တုပ်လုပ်တဲ့အချိန်ကဘယ်နှမိနစ်မီးလာပြီးတော့ဝင်အားမနိုင်လို့ဆိုပြီးတော့ပြန်ပြက်တဲ့အချိန်ကဘယ်နှနာရီတဲ့အချိန်တွေကိုပေါ့လာရမယ်အချိန်တွေကနှုတ်အဲ့ဒီလိုနဲ့တရက်ကိုမီးလာတဲ့အချိန်စုစုပေါင်းကိုတွက်ရင်းတွက်ရင်းနဲ့သင်္ချာပညာရှင်တွေဖြစ်လာကြတာပါတင်ချာတင်ကျွမ်းကျင်တာမဟုတ်ပါဘူးအချိန်ကိုစီမံခန့်ခွဲရတဲ့နေရာတွေမှာလည်းကျွမ်းကျင်လာကြပါတယ်ပြီးလာတဲ့အချိန်မိနစ်နဲ့အတွင်းမှာထမင်းချက်ဟင်းချက်ရေတင်မီးဘူးတိုက်အဝစ်လျှော်စတာတွေကိုတပြိုင်တည်းလှုပ်လာနိုင်ကြပါတယ်အဲ့ဒါတွေကိုတပြိုင်နက်ထဲလှုပ်နိုင်မှုဆိုတာကလည်းမီးလာရင်တခါတည်းချက်နိုင်မှုဆံကိုကြိုပြီးတော့ရေဆေးထားတာတို့ဟင်းချက်ဖို့အသီးနှံသားငါးတွေကိုကြိုပြင်ထားတာတို့မီးဘူးတိုက်ဖို့အဝစ်တွေကိုကြိုပုတ်ထားတာလှုပ်ရတာကြောင့်ကြိုတင်ပြင်ဆင်မှုကလည်းအားကောင်းလာပါတော့တယ်အဲ့လိုကြိုတင်ပြင်ဆင်မှုအားကောင်းလာသလိုမီးလာချိန်မှာတပြိုင်တည်းမိသားစုတစ်ခုလုံးလှုပ်ရတဲ့အတွက်မိသားစုစီးလုံးညီညွတ်မှုတွေအားကောင်းလာပြီးတော့မိသားစုစိတ်ဓာတ်တွေရှိလာကြပါတော့တယ်တစ်ဖက်မှာလည်းမီးလာချိန်တွေမှာအ мян ချက်ပြုတ်ရတဲ့ဟင်းချက်နီးတွေတိုးတက်လာသလိုမီးမလာပဲစားလို့ရတဲ့မီးလွတ်သစ်သီးဝလံတွေကိုပါစားတတ်လာလို့တူတော်ကောင်းတွေဖြစ်လာကြပါပြီမီးမလာလို့ရေမတင်နိုင်ရေမတင်နိုင်လို့အင်သာတက်ချင်စိတ်ကိုထိန်းချုပ်နိုင်လာကြတာမို့အင်မတန်တမာရီအားတွေကောင်းလာကြပါပြီတမာရီအားတွေကောင်းတာမဟုတ်ပါဘူး EBC ရဲ့တပင်ခုန်နေတာမို့မီးလာချိန်မီးပြက်ရတာလေတိုက်တာကြောင့်မီးပြက်ရတာနေပူတာကြောင့်မီးလာချိန်မီးပြက်ရတာအဲကွန်းနေဝိုင်းသုံးလို့မီးလာချိန်မီးပြက်ရတာထမင်းနေဝိုင်းချက်ကြလို့မီးပြက်ရတာမီးဘူးတွေဝိုင်းတိုက်ကြလို့မီးပြက်ရတာဆက်ယုံနေထလည်းနေလို့မီးပြက်ရတာမျိုးတွေမှာလူပြောက်ွားရင်းလာရင်ခလုတ်တိုက်လို့မိပြက်ရတာစတယ်အကြောင်းပြချက်မျိုးစုံကိုတိခန့်ရင်တိခန့်စိတ်တွေတိုးပွားလာပါတော့တယ်နောက်ပြီးတော့မီးမရှိဘဲနေလို့ရအောင်တီထွင်မှုတွေလည်းတိုးတက်လာပါသေးတယ်လက်လှုပ်တုန်ကင်းနဲ့ရှွတ်လာအထိရေတင်းနီးတို့လက်လှဲ့ရေတင်းဆက်ချိန်သီးနဲ့လွှဲပြီးတော့အလိုလျောက်ရက်တောင်ခတ်တဲ့ဆက်တန်ပတ်ပေးပန်ကားတို့
ဘက်ထရီအိုးနဲ့တွဲထားတဲ့ထမင်းအိုးတို့နေရောင်ကြီးစွမ်းအင်သုံးမီးဖို့မိုးပြန်ဘူပေါင်းနဲ့တွဲချိတ်ထားတဲ့မိုးပြန်ဆိုလာပန်းတအိမ်သားလုံးတယောက်စီအလှဲ့ကြနင်းလို့ရတဲ့ခြေနင်းအဲကွန်းဒီနန်နေအထားခံတဲ့မြေအိုးရေခဲတက်တာစတာဒီစတာဒီကိုတီထွင်ထုတ်လို့ရင်တီထွင်ပညာရှင်ကြီးတွေဖြစ်လာကြပါတော့တယ်ဒီလိုနဲ့အုံနောက်ကိုအရန်လုံးလုံးငံရီမြင့်မားလာတဲ့မြို့ကြီးသူမြို့ကြီးသားတွေဟာငါတို့တွေလွန်ခဲ့တဲ့3နှစ်ကမီးရပါတယ်အခုဆိုရင်မီးအားတွေတအားသုံးတဲ့နိုင်ငံခြားစက်ယုံတွေအလုတ်ယုံတွေလိုရင်းနှီးမြှုပ်နှံမှုတွေလည်းပြန်သွားကြတာကြာပါပြီအရင်မီးပေးရတဲ့တော်လိုင်းဒေတာကမြို့ရွာတွေမှာလည်းမီးဖြတ်ထားတာကြာပါပြီနိုင်ငံရဲ့3ပုံ2ပုံလောက်ကိုတောင်မီးမပေးတော့တာမီးကပိုပြီးရလာရမယ်အစားဘာလို့ပိုပြီးဆိုးလာတာလဲဆိုတာကိုအပြေရှာရင်မီးကိုလိုက်ရှာကြတော့နေပြည်တော်လိုစစ်ကောင်စီကလူတွေကြီးဆိုးတဲ့နေရာတွေမှာလမ်းမီးတွေထိန်လင်းစားတောက်ဆိုင်ကြီးတွေ KTV ကြီးတွေမှာနီယွန်မီးတွေထိန်လင်းပြီးတော့ပျော်ကြပါကြတောက်ကြစားကြဆိုကြနဲ့လူတွေကိုဘုံကျဲတက်ဖြတ်ဖို့လက်နက်စက်ယုံကြီးတွေရမ်းချက်စက်ယုံကြီးတွေ24နာရီလဲပတ်နေတာကိုသွားတွေ့ပါတော့တယ်။ဒီတော့မြို့ကြီးသူမြို့ကြီးသားတွေအားလုံးစုပြီးတော့တိုင်ပင်ကြပါတော့တယ်။ငါတို့တွေမှာတော့မီးတွေပြက်အလုတ်တွေမလုံနိုင်အပူဒဏ်တွေလှိမ့်ခံစားရတခုခုလှုပ်ဖို့ဆိုလဲပတ်စံမပေးရင်မပြီးအ ਨੇ ဆုံးသူတို့လှုပ်ခိုင်းတဲ့စမတ်ကတ်တွေလှုပ်ရတာတောင်ပတ်စံပေးပြီးတော့လှုပ်ရနဲ့အဲစင်းတိုင်ရင်လဲငွေထည့်ရနဲ့ပြည်တွင်းမှာအလုတ်ကိုင်းတွေရှားပါပြီးတော့ကုံစင်းနှုံးတွေတက်လွန်းတို့မိသားစုဖူလုံအောင်ပြည်ပသွားပြီးတော့အလုတ်ဒီလိုအခက်ခဲတဲ့ကြောက်လိုက်တာဒီအာနာစင်ကိုပြည်သူတွေကတော်တော်နေကြတာပေါ့နော်အဲဒါကြောင့်မို့ကိုလုံးဝိုင်းပြီးတော့ကြည့်ကြပါပြီးတော့တော်လိုင်းကိုထောက်ပံ့ကြပါစိတ်မပြတ်တော့ကြပါနဲ့ပေါ့နော်လုတ်ပြန်မယ်ဆိုတော့လေပြည်ပသွားအလုတ်လုတ်ကန်ငွေကမပေးဒီကြတဲ့စစ်မှုမထမ်းမနေရဆိုပြီးလာလာဆွဲလို့ပုံရှောင်ရတာကတလုတ်ကိုသားသမီးစစ်မှုမထမ်းရအောင်ငွေပေးရတာကတမောက်ပြီးတော့ငါတို့ဘူးနေလို့မဖြစ်တော့ဘူးဒီကောင်နေအောက်မှာဆက်နေကြတာတို့လုံပါပါဖို့ပဲကြံတော့တယ်ဒီတော့လွတ်မြောက်နေမြေတွေမှာအေးတူပူအမျှနေကြမယ်ကွာငါတို့ရဲ့ပိုင်ဆိုင်မှုတွေကိုရွှေ့ပြောင်းပြီးတော့ရင်းနှီးမြုပ်နှံကြမယ်မီးတွေရအောင်လုတ်ပြီးတော့ဆက်ယုံနေအလုတ်ယုံနေထူထောင်ကြမယ်အားလုံးပြိုလဲထားတာကိုပြန်ပြီးအတူတူထူထောင်ကြမယ်ဆိုဆုံးဖြတ်ပြီးစစ်ကောင်စီအောက်ကမြို့ကြီးတွေမှာမြို့တွေမှာမနေပဲလွတ်မြောက်နယ်မြေတွေမှာနေမယ်ဆိုပြီးထွက်လာကြတဲ့အခါကျတော့လွတ်မြောက်နယ်မြေအဝင်ဝလည်းရောက်ရောတွေးလိုက်ရတာကစုပေါင်းဂိတ်တွေမိသားစုဂိတ်တွေရွာဂိတ်တွေအထာဂိတ်တွေစတဲ့ဝါတာဂိတ်တွေမျက်စိတဆုံးတန်းစီတွေးလိုက်ရတာပါပဲဒီလိုရောက်လာတဲ့သူတွေကိုပထမဦးဆုံးဂိတ်ကဂိတ်မှူးပြောတာကမြမပြီမာလူလာဖြစ်ရင်တော့ဂိတ်ကြီးပေးရမှာပဲတဲ့အဲ့ဆီကျွန်တော်တို့ကမြမပြီမာလူဖြစ်ရတာအကောင်းတော့ပေါ့နော်ဂိတ်ဒါပြီးတော့လောက်ပဲပေါ့နော်ဇေယတော့မဟာနေနေဝေးရတာဒီဘာနဲ့ခွဲရတဲ့ချိန်မှာအိမ်နဲ့ခွဲရတဲ့ချိန်မှာဘလို့ခံစားရလဲဆိုတဲ့အကြောင်းပြောရတာရယ်ဒါ RF ရောင်းတန်တို့ရဲ့အဟပဲပေါ့နော်ဒါသရောစာလေးပေါ့ OK ပြောတော့ပါပဲကျွန်တော်ဗီဒီယိုအစားဆုံးကြည့်ပြီးတော့အားလုံးကျေးဇူးတင်ပါတယ်ဒီတော့ဘုံဟောချအောင်ရမြင်